ဘုရားမြတ်စွာသာသနာရောင်းဝါနေလို့လင်းပါစေဒီနေ့သာသနာတော်တက္ကရာ2569ခုသောသာတက္ကရာ1389ခုနှစ်ဘုရားတော်ပြည့်ကျော်73ရက်နေ့သတိမင်္ဂလာရှိသောမင်္ဂလာနံနက်ခင်းပါစေကျွန်တော်များဘုရားတိုင်းဒေသကြီးတောင်ခရိုင်မြို့နယ်ကညွတ်ဝင်းမြို့ဒီဒီမင်္ဂလာပြည်တော်သာကျောင်းတိုက်ကြီးဦးစီးဗဒနာနာယကဆရာတော်ဗဒနာဇနာပိတိဆရာတော်ရှင်သူမြတ်ဦးဆောင်လာပြီးမန္တလေးမြို့မှာဉာဏ်တော်ကိုယ်ပြီးဘုရားမရှိတော်ထိုင်တော်မူကျွန်းတဲ့ဗုဒ္ဓဆင်းရဲတော်မြတ်ကြီးဟာယခုချိန်မှာဤလမ်းမတော်ကြီးအတိုင်းအကြီးညိုကံပူဇော်ကံကြွားကြည့်တော်လာခဲ့ပါပြီခင်ဗျာသာသနာတော်ကိုကြီးညိုလေးစားအားထားကြကုန်သောမန္တလေးမြို့မှာ